ไอ้ Oats ก็เลยตลอดสแลนอุทุเนี่ยที่ TikTok มาတွေ့อ่ะโหซีจานี้เจอပြီးတော့ပိန်စေးရောင်းတဲ့လူတွေอ่ะဒီဟာကိုစားရင်ဝိတ်မတက်ဘူးအစီကြရဲ့လို့ပြောတယ်တချို့ဒီဂျင်ကစားကစားလူငယ်တချို့နဲ့တချို့တော့ဆရာကြီးများတော့အားထားရေးဆိုင်အောင်မဆေးကောင်းနေတယ်ပြောတာပေါ့နော်ဆိုတော့တကယ်တော့ကျွန်တော် oats ကိုခဏထားလိုက်ကျွန်တော်အဓိကစားမယ့်အစားအစု၃ခုရှိရင် carbohydrate ကစီတဲ့ protein အသားတဲ့ fats အစီတဲ့ဒါက macronutrient လို့ခေါ်တယ်ဒါတွေကိုအစားအစာကနေအဓိကစားကြတယ်အဲ့မှာမှ micronutrient ဆိုရင် vitamins and minerals ကိုကြတော့အစားအစာကနေရဖို့ဆောင်ရွက်ခက်တယ်အဲ့တော့ multivitamin တွေတောက်ကြတယ်okay oats ကဘယ်ထဲမှာပါလဲဆိုရင် carbohydrate မှာပါတယ်အမှမှာ simple cups နဲ့ complex cups ဆိုပြီးနှစ်မျိုးထပ်ခွဲနိုင်တယ် simple cup ဆိုတာကကျွန်တော်တို့ပေါင်မုန့်အဖြူဆန်ဖြူကြေးလဲချက်လဲညက်လဲအစာချေဖို့လွယ်တယ်စွမ်းရည်ကိုချက်ချင်းအလွယ်တကူအလျင်အမြန်ထုတ်ပေးတဲ့ဟာမျိုးတွေဖြစ်တယ်ပြီးတော့သူတို့မှာတစ်ချက်ရှိရတာက glycemic index တွေ glycemic load တွေကိုသိချကြည့်ရမယ်အထူးသဖြင့်ဒီ simple cups တွေကိုတစ်ချိန်နဲ့အများကြီးစားမယ်ဆိုရင် insulin spike ဖြစ်တယ်သွေးရင်းချိုတဲ့မြင့်တက်စေတယ်အစီစုကိုများစွာအထောက်အကူပြုတယ်ဆိုတော့ complex cups တွေကိုအဓိကထားပြီးဦးစားပေးပြီးတော့စားဖို့တော်တော်များများကအကြံပြုတိုက်တွန်းလိုတယ်တကယ်လည်းစားတင်တယ်အဲ complex cups တွေကအစာအုပ်ဖြည်းဖြည်းချင်းချီတယ်စွမ်းအင်ကိုဖြည်းဖြည်းချင်းထုတ်ပေးတယ်အဲ့လိုဟာမျိုးပေါ့နော် oats က complex cups မှာပါတယ် oats မှာကဒီvitamin and mineral တွေလည်းများစွာပါဝင်တယ်ဆိုတော့သူကအစာကိုဖြည်းဖြည်းချင်းခြေတယ်စွမ်းအင်ကိုဖြည်းဖြည်းချင်းထုတ်ပေးတယ်အဲ့မှာပါတဲ့ဒီ antioxidant တွေကလည်းအရွယ်တင်းနှုတ်ပြိုခြင်းကိုဖြစ်စေတယ်အဲ့ဒီ antioxidant တွေကအမျိုးသမီးတွေအလားပါကြီးရာလက်စားရလူတွေဆိုသိပါတယ်ကျွန်တော် oxidation ဖြစ်တယ်ဆိုရင်ကျွန်တော်လူဆိုမထားနဲ့ဒီအစာတောက်တွေပါရဆိုရင်တော့မလေလုံးမထားရင်မျိုး oxidize ဖြစ်ပြီးတော့ပုတ်တိုးသွားတာရှိလူကတော့ဒီကျွန်တော်တို့နေဘူးစကားမှာအလုပ်လုပ်တဲ့လူတွေအရန်ကိုပင်ပင်မမအားစားလုပ်တဲ့လူတွေဆိုလွယ်လွယ်ကူကူနဲ့ fatigue ဖြစ်တယ်မောတယ်အဲဒီ oxidant antioxidant တွေကအဲဒီလွယ်လွယ်မမောအောင်ပင်ပန်းခံနိုင်အောင်အထောက်ကူများစွာပြုပေးတယ်ဒါက antioxidant တွေပေါ့နော်တခြားခြားသောအကျိုးကျေးဇူးတွေ oats မှာများစွာရှိတယ်နောက်ပြီးတော့ fiber အရန်များတယ်မှန်တယ်ကျွန်တော်တို့ weight loss လုပ်နေတဲ့လူတွေ fat loss လုပ်နေတဲ့လူတွေထောက်ကူပြရဲဆိုအဲ fiber အရင်များအဲ fiber တွေကကျွန်တော်တို့ byte အမြင်လေးပေါ့နော်အဲအမြင်လေးက byte ရဲ့ဝိုင်းခါကြရင်သူကခြေလို့မရအောင်အရင်အစာခြေကိုခက်တယ်အဲမှာ jelly လို့ဖြစ်ပြီးတော့လုံးလုံးလေးဖြစ်လုံးလုံးလေးဖြစ်ပြီးတော့အူနိုင်ရည်တွေအကုန်လုံးရှင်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 းပြီးတော့ဆင်းချသွားပြီးတော့တော်တော်နဲ့အစာမကြေဘူးအစာခံတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ diet လုပ်နေတဲ့လူတွေအတွက်အထူးသင့်တော်တာဖြစ်တယ်အဲဆိုတော့အဲ့လိုမျိုးပေါ့နော်အကြောင်းချင်းရရအများစားရှိတယ်ဒါပေမဲ့ဒီတော်တော်များများထပ်ပြီးရှာရှည်ရရင် healthy meat တွေက healthy meat ပဲเนาะ fat burning meat တို့ပြောတာမဟုတ်ဘူးအစီအတပုံးလုံးလောင်ကျွမ်းသားတဲ့အစာတောက်ဆိုတာလောကကြီးမှာမရှိဘူး healthy meat တွေစားရင်ငါတို့ကပိန်ပြီလို့တော့မထင်နဲ့ calorie deficit မလုပ်ဘူးဆိုရင်ကြိုက်တာစားလေးရှိဝိတ်တက်မှာပဲ